မင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ရဲ့ကိုယ့်ရဲ့ selfie ပုံတစ်ပုံရဲ့ကိုဝစ်ချင်တဲ့အဝတ်စားပုံတစ်ပုံရဲ့ထည့်လိုက်တာ ਨੇ ကျွန်တော်တို့ကိုဒီလိုမျိုးတစ်ခါတည်းဝစ်ပြပေးတယ်ဒီလိုမျိုးဝစ်ပြီးသားပုံလေးတန်းထုတ်ပေးတယ်ပေါ့နော်AI ပုံလေးတွေဘယ်လိုထုတ်အောင်မလဲဆိုတာကိုကျွန်တော်ပြောပြမှာပါကျွန်တော်တို့ကဘာမှမလုပ်ဘူးပေါ့နော်ကျွန်တော်တို့ကဒီလိုမျိုးကိုယ့်ရဲ့မျက်နှာရှင်းရှင်းလင်းလင်းမြင်ရတဲ့ selfie ပုံတစ်ပုံလို့မယ်တကယ်လို့ကျွန်တော်တို့ကကိုလုံးတကိုလုံးပေါ်သေးချင်တာဆိုလို့ရှိရင်ကျွန်တော်တို့ထည့်တဲ့ selfie ဒီကိုယ့်ရဲ့ပုံကလည်းကျွန်တော်တို့တကိုလုံးနီးပါးပေါ်တဲ့ပုံဆိုရင်ပိုကောင်းတယ်ပေါ့နော်အဲ့လိုပုံလေးရဲ့ကျွန်တော်တို့ဝစ်ချင်တဲ့အဝတ်စားပုံလေးအဲ့ပုံလေးနှစ်ပုံကိုတွဲပြီးတော့ဒီလိုတင်ပေးလိုက်တာ ਨੇ ခုနလိုမျိုးပေါ့နော်ဒီလိုမျိုးတစ်ခါတည်းဝစ်ပြပေးတယ်ကိုနဲ့ line မလိုက်ဆိုတော့လည်းတစ်ခါတည်းကြည့်လို့ရတယ်ပေါ့နော်အဲဒီမှာဆိုကျွန်တော်မျက်မှန်တွေပါသူကတက်ပေးထားသေးတယ်အဲ့လိုပုံလေးတွေဘယ်လိုထုတ်ရလဲဆိုတာကိုကျွန်တော်ပြပြပေးမှဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်စမ်းထုတ်ထားတာရှိတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ပုံလေးရဲ့ကျွန်တော်ဒီကအင်ကြီးပုံလေးရဲ့ထည့်ပေးလိုက်တာဒါဆိုရင်သူကဒီမှာကျွန်တော်ကိုဒီလိုမျိုးပုံလေးပြန်ထုတ်ပေးရပေါ့နော်နောက်ခံဒီဇိုင်းတွေပါဒီသူ့ဘာသူline မဲ့ပုံစံသူ့ဘာသူတစ်ခါလေးရွေးပြီးထည့်ပေးလိုက်တာပေါ့နော်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်နောက်တဲ့ပုံအင်ကြီးပုံစံလေးပြောင်းပြီးတော့ထည့်ပေးလိုက်တာဒီမှာဆိုလို့ရှိရင်လည်းတစ်ခါတည်းသူကဒီကျွန်တော်ဝတ်တဲ့ဝတ်စုံနဲ့ line မဲ့ပေါ့နော်နောက်ခံ background မှာတစ်ခါတည်းသူထည့်ပေးလိုက်တာအဲ့တော့ဒီလိုပုံလေးဘယ်လိုလုပ်ရလဲဆိုတာကိုကျွန်တော်ပြပြပေးမှဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အရင်ဆုံး new chat ဖွင့်လိုက်မယ်နော် new chat ဖွင့်ပြီးတော့ရင်ကျွန်တော်တို့ကအရင်ဆုံးဘာလုပ်အောင်လဲဆိုရင်new chat မှာဒါကတော့ကျွန်တော် Gemini သုံးတာเนาะ Gemini မဟုတ်ပဲတခြားဟိုဟာတွေသုံးကျင်လည်းရတယ်ကျွန်တော်ကတော့ Gemini ကိုပို့ကြိုက်လို့ Gemini သုံးတာပေါ့နော်ကျွန်တော် Gemini ကိုတနည်းစာPro account လေးဝယ်ထားတာတကယ်လို့အဲ့လို Pro account လေးတွေဝယ်သုံးကျင်တယ်ဆိုရင်လည်းကျွန်တော်ဒီမှာလာမေးလို့ရတယ်ဒီမှာတော့ကျွန်တော်ဒီ Pro လေးတစ်ခုလုံးမှာပေါ့နော်ဒီ Pro ကကြတော့ကျွန်တော်ဆရာပေးထားတာပေါ့နော်ဒီ Pro လေးလိုချင်လို့ရှိရင်ကျွန်တော်ချက်ဘော့ကလာတောင်းလဲရတယ်ကျွန်တော်ရဲ့ဒီဗီဒီယိုရဲ့အောက်မှာ prompt ဆိုပြီးတော့ man ခဲ့လဲရတယ်ပေါ့နော်ကျွန်တော်ပို့ပေးထားပါမယ်ဒါဆိုရင်ကျွန်တော်အဲ့ prompt လေးကို copy ယူလာပြီးတော့အရင်ဆုံးကျွန်တော်အဲ့ prompt လေးကိုအရင်ထည့်လိုက်မယ်ဒီ prompt လေးကိုထည့်ပြီးတော့ရင် तू ကနားလဲတယ်ပေါ့နော်ကျွန်တော်ပြောတဲ့ prompt ကို तू နားလဲပါတယ်နားလဲတယ်ဆိုတော့ကျွန်တော်တို့က तू ကိုပုံလေးတွေတစ်ခါထည့်ပေးလိုက်တော့မယ်အဲ့ဒါဆိုကျွန်တော်စမ်းထည့်ပေးမယ်ဒါဆိုရင်ကျွန်တော်အရင်ဆုံးကျွန်တော်ဝစ်ချင်တဲ့ပုံတစ်ပုံယူလိုက်မယ်ကျွန်တော်ဒီမှာကျွန်တော်ဝစ်ချင်တဲ့ပုံလေးတစ်ပုံအင်ကြီးပုံလေးတစ်ပုံယူလိုက်ပါမယ်ပြီးရင်နောက်ထပ်ကျွန်တော်ရဲ့ပုံယူလိုက်မယ် selfie ပုံလည်းရတယ်ကျွန်တော်ဒီမှာတော့ဒီပုံလေးယူလိုက်မယ်ရုပ်ပြင်ဘာမှထပ်ပြီးတော့ကျွန်တော် pro နေပါလေထည့်စရာမလိုတော့ဘူးဘာမှလည်းလုပ်စရာမလိုဘူးဒါပေမဲ့ကျွန်တော်သူ့ပုံထုတ်ခိုင်းမှာဖြစ်တဲ့အတွက် create image ကိုတော့ရွေးထားမယ်ပြီးရင်ကျွန်တော်က pro account သုံးတာမလို့ပုံထုတ်တော့ pro နဲ့ထုတ်ပါမယ်ပြီးရင်ကျွန်တော် submit လုပ်လိုက်မယ်ပြီးရင်ခဏလောက်စောင့်ပေးလိုက်မယ်ဒါတော့ကျွန်တော်ခါတိုင်းလိုပဲပေါ့နော်ပုံထုတ်ရင်နည်းနည်းစောင့်အောင်မယ်ဒီမှာ loading နာနို banana 2ဆိုပြီးပြရပါတော့ဒါသူကျွန်တော်ပုံထုတ်နေပြီဒီမှာကျွန်တော်တို့ကတခါလေးပုံတန်းထွက်လာဆိုတော့ထွက်မှာမဟုတ်ဘူးသူကကျွန်တော်တို့ကိုသူဘယ်လိုစဉ်းစားလဲဆိုတဲ့အကြောင်းအရာတွေပြန်ပြောပေးမယ်ပြီးလို့ရှိရင်ဒီမှာပါတယ် share I project with generating image please reply okay တဲ့တကယ်လို့မင်းထုတ်တော့မယ်ဆိုရင်ငါ okay လို့ပို့လိုက်တဲ့ဆိုတော့ဒီမှာကျွန်တော်သူ okay ဆိုပြီးရိုက်ထည့်ပြီးပို့လိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော်ပုံလေးကိုစောင့်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်ထည့်ပြီးလိုက်တဲ့ office နဲ့ line မယ်ပေါ့နော်ကျွန်တော်ပုံလေးပြန်ထုတ်ပေးပါတယ်ဒီမှာပါကျွန်တော်ထည့်ပေးလိုက်တဲ့အင်ကြီးလေးနဲ့ဟွာလေးနဲ့မှန်ပါတယ်ပေါ့နော်ဒီမှာကျိုးအစည်းလေးနဲ့ဟိုသူကျိုးအစည်းလေးနဲ့အောင်တစ်ခါထည့်ပေးရပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တေးကြအောင်နောက်ထပ်တစ်ပုံထပ်ထုတ်ရမယ်နော်အဲ့တော့ဒီမှာမျက်မှန်မှာတစ်ခါထည့်ပေးရတွေ့လားကျွန်တော်နောက်ထပ်ပုံလေးတစ်ပုံထပ်ထည့်ကြည့်လိုက်မယ်
လူပုံတော့ဒီပုံပဲရွေးလိုက်တော့မယ်ဗျာပြီးတော့ကျွန်တော် office ပုံလေးတောင်းထားလေးနည်းနည်းရှိရပေါ့အဲ့ဒါလေးသတ်ထည့်လိုက်မယ်ထည့်လိုက်မယ်ဆိုတော့ကျွန်တော်နောက်ထပ်ပုံလေးတစ်ပုံရွေးလိုက်မယ်ကျွန်တော်ကဒါမျိုးလေးတွေဝတ်တာများတယ်ဆိုတော့ဒါလေးထည့်ပေးလိုက်မယ် okay ပြီးတော့ကျွန်တော်ဘာမှမထည့်တော့ဘူး create image ရွေးမယ်တကယ်လို့ pro account မွေရသေးဘူးဆိုတော့ဒီကမှာ first နဲ့ပဲထုတ်ပေါ့နော်ရှေ့ဗီဒီယိုတွေမှာလည်းပြောခဲ့ပါတယ်ဒီကကျွန်တော်ကတော့ pro နဲ့ထုတ်လိုက်မယ် submit နှိပ်ပါမယ်ဒါခိုင်းလို့ပဲကျွန်တော်တို့ပုံတန်းထွက်မှာမဟုတ်ဘူးကျွန်တော်တို့ကပုံထုတ်ခြင်းပြီဆိုလို့ရှိရင် okay ဆိုပြီးရိုက်ပို့ရမယ်ဒီပေါ်မှာလည်းအလိုလေးပို့ရတယ်ပေါ့နော် okay သုံးမဟုတ် proceed ဆိုပြီးတော့ပို့ပြရမယ်ဒါဆိုရင်ကျွန်တော်ခဏလေးစောင့်ပါဆိုတော့နော်ဒီမှာသူလုပ်တဲ့ဟာတစ်ခုချင်းစီကိုကျွန်တော်ဒီမှာတစ်စင်းချင်းပြဒါ new image ကို generating လုပ်နေရတဲ့ကျွန်တော်ထည့်ပေးတဲ့အင်ကြီးပုံပေါ့ပြန်တဲ့ခါထုတ်ပေးလိုက်တယ်ကဲအဲ့မှာထွက်လာပါပြီဗျာကဲအရမိုက်တယ်နော်အဲ့တော့ကျွန်တော်တို့ကဒီ pro လေးကဘာအတွက်ကောင်းလဲဆိုရင်တော့ကျွန်တော် online shopping လုပ်တဲ့သူတွေတို့ကိုယ့်ရဲ့အင်ကြီးကိုကြော်ညာခြင်းတဲ့သူတွေတို့ဆိုလို့ရှိရင်ဒါအကောင်းတယ်ပေါ့နော်ဒီကျွန်တော်တို့အင်ကြီးလေးကိုထည့်ခြင်းတဲ့ model နဲ့တွဲပြီးတော့ပုံလေးထည့်ပေးလိုက်လို့ရှိရင်သူဝေပြီးသားပုံလေးတစ်ခါပြန်ထွက်လာမှာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့အဝတ်စားတွေပါတယ်ကျွန်တော်တို့ဝေ့ကြည့်ခြင်းတယ်ဆိုလို့ရှိရင်လည်းအဝတ်စားဆိုင်အောင်သွားတယ်မလို့တော့ဘူးကျွန်တော်ဝေ့ခြင်းတဲ့အဝတ်စားလေးကိုယူမယ်ဒီမှာပုံလေးထည့်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ ਨੇ line မလိုက်ရင်ကြည့်လို့ရတယ်ပေါ့နော်အဲဒါဆိုရင် like တယ်ဆိုရင်ကျွန်တော်တို့တခါတည်းဝယ်သွားဝယ်အောင်ပဲပေါ့နော်အဲဆိုရင်အားလုံးပဲ like စမ်းကြည့်ကြပါတကယ်လို့အဆင်မပြေတာရှိရင်ကျွန်တော်ကိုလာမေးနိုင်ပါတယ် comment မှာလည်းမှန်းခဲ့လို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီလိုမျိုးနောက်ထပ်ဗီဒီယိုလေးတွေအများကြီးလုပ်ပေးပါအောင်မယ်ကျွန်တော်အကောင့်လေးကိုလည်း follow ခဲ့ပါအောင်နော်အားလုံးပဲကျေးဇူးတင်ပါတယ်